ထိုင်နိုင်ငံဆိုတဲ့အကြောင်းလေးကိုဒီလာကြည့်ကြအောင်เนาะဟုတ်ကဲ့အဲ့တော့ထိုင်နိုင်ငံရဲ့ပတ်သက်ပြီးတော့ပထမဆုံးဆီမတို့သိထားမယ်တင်းနန်းစာမေးစာအချက်တစ်ချက်ကထိုင်နိုင်ငံကဆီမတို့မြန်မာနိုင်ငံမှာရှိတဲ့เนาะတောင်တန်းနေချောင်းနေတဲ့စံနယ်မှုရှိတယ်လို့เนาะညတိကုသနဲ့တဘာဝပေါက်ပင်တွေလည်းဆံနယ်မှုရှိတယ်ဆိုတဲ့လေးကိုသိထားရအောင်အဲ့တော့ထိုင်နိုင်ငံမှာရှိတဲ့တောင်တန်းနေ
ရှိပြီးတော့အရှိတော်ဒီကျူးတရားဒီတွေကနေတရားမှာဒီလူစားရဲ့ပေါ့နော်ဒီရှိရဲ့နော်အေရိယာကတော့ငါသိတော့ဂျယ်ဘူးပေါ့နော်စတူဒီယန်ကီလိုမီတာငါသိတော့ဂျယ်ဘူးနေဒါတော့တိုင်းနိုင်ငံရဲ့ဒီနေရာရဲ့အေရိယာပြီးတော့ဒီလိုလေးကြည့်ပြီးတော့သူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့နိုင်ငံလေးကြည့်ကြည့်အောင်နော်အဲ့တော့ထိုင်းနိုင်ငံရဲ့ဒီပေါ့အဲ့ဒီတော့နော်သူ့ရဲ့မြောက်ဘက်ပေါ့နော်
ိုင်ငံရှိမယ်ပြီးတော့မှာကြတော့ဖြစ်မလဲဆိုတော့ဒီမှာကပ်ဒီပင်နေရှိနော်ကပ်ဒီပင်နေရှိနေထမ်းပင်နေရှိနော်ပြီးတော့ဒီဘက်မှာဆိုရင်အရှိတ်ဘက်ပေါ့နော်အရှိတ်တောင်ဘက်ဆိုရင်နိုင်ငံရှိတယ်နော်ကမ္ဘောဒီးယားနိုင်ငံရှိပါတယ်တဲ့နော်အဲ့တော့လာအိုနိုင်ငံမြန်မာနိုင်ငံကမ္ဘောဒီးယားနိုင်ငံနဲ့ထိစပ်နေတယ်ထမ်းပင်နေကိုင်းနေရှိမယ်ပြီးတော့ကပ်ဒီပင်နေတယ်ထိစပ်နေတယ်နော်အဲ့တော့ဒါတော့ထိုင်းနိုင်ငံရဲ့ညီပုံကြည့်ပြီးတော့အင်ဂျင်နိုင်ငံကြည့်တာပေါ့နော်ဟုတ်ပြီနောက်ထပ်ကောင်းစင်တစ်ခုကနိမ့်နေတာတွေ့တယ်နော်အဲ့တော့နိမ့်နေတာတွေ့ရင်ကိုဆော့ပရိစ်မှာရတယ်ဆိုတော့ထိုင်းနိုင်ငံရဲ့နိမ့်နေတာတွေ့ရင်ကို၄ဘန်ပိုင်းထားတယ်နော်အဲ့တော့နံပါတ်၁ကမြောက်ဖက်ပုံမြင့်ဒေသနော်နံပါတ်၂ကကိုရက်ပုံချင်မြင့်ဒေသနံပါတ်၃အနယ်ပိုင်းမြင့်ချင်ဒေသနဲ့နံပါတ်၄ကျွန်းဆက်ပိုင်းဒေသဆိုပြီးတော့ကျွန်မတို့၄ဘန်ပိုင်းထားတယ်နော်အဲ့တော့ခရစ်စမာနဲ့တင်ခဲ့ပြီးတာနော်အဲ့တော့၄ဘန်ကိုပဲထည့်ပေးထားတယ်နော်ဟုတ်ပြီနောက်ထပ်ကောင်းစင်ကရေးစင်အဲ့တော့ဒီချားနေတဲ့ပတ်သက်ပြီးဒီလိုက်လဲဆိုတော့ထိုင်းနိုင်ငံရဲ့အဓိကနေကကြောက်ပြားနေဖြစ်တယ်နော်ပြီးတော့ပါဆက်နစ်ပေါ့နော်အဲ့ပါဆက်နစ်ကယုဒိယမြို့အနီးမှာကြောက်ပြားနေတွင်ကိုစီးဝင်သွားတယ်ဆိုတာလေးမှတ်ရမယ်ရမယ်နော်နောက်တစ်ခုနောက်နှစ်တစ်ခုကမဲခေါင်နေနော်အဲ့တော့မဲခေါင်နေကတော့ထိုင်းနိုင်ငံနဲ့လာအိုနိုင်ငံရဲ့နယ်နိမိတ်ဖြစ်အဖြစ်စီးဆင်းနေတဲ့နေ့ပေါ့နော်အဲ့တော့အဓိကနေကကြောက်ပြားနေဒုတိယကပါဆက်နေပါဆက်နေကအယုဒိယမြို့ဒီမှာကြောက်ပြားနေတဲ့ကိုစီဝင်နေနောက်ဆုံးမဲခေါင်နေမဲခေါင်ကတော့နော်ထိုင်းနဲ့လာဝရဲ့နယ်နိမိတ်ဖြစ်စီစဉ်နေတဲ့နေတဲ့ကိုဖြစ်တယ်။ဒါနော်အဲ့တော့နေမုံလေးကိုကြည့်ကြည့်မယ်နော်အဲ့တော့မျက်နှာတွေ့မြင်ကြည့်မယ်ဆိုရင်မြောက်ဘက်မှာရှိတဲ့နော်မြောက်ဘက်မှာရှိတဲ့ကိုရက်ကုန်းမြင့်ဒေတာရှိမြောက်ဘက်မှာရှိတဲ့ကုန်းမြင့်ဒေတာရှိဒီတော့ကိုရက်ပုံမြင့်နေဒေတာရှိမယ်အလဲပိုင်းနေဒီရှိမယ်ကျိုးဆွယ်ပိုင်းရှိမယ်ဒီကုနော်ဒီနေ့နာတင်နေဒီကုပြီးတော့မြစ်ကိုကြည့်မယ်ပေါ့နော်မြစ်ကိုကြည့်မယ်ဆိုရင်အဓိကမြစ်ကဒီမှာကြောက်ပြားနေနော်နော်ကြောက်ပြားနေရှိမယ်ပြီးတော့ခါကြတော့ပါဆက်မြစ်ရှိနော်အဲ့တော့ပါဆက်မြစ်ကနော်ယုတ်တရားမြို့အနီးမှာဘယ်တဲကိုစီးဝင်လာလဲဆိုတော့ကြောက်ပြားနေတဲ့ကိုစီးဝင်နေနော်ပြီးတော့ဒီမှာမြက်ခေါင်းနေဒီမြစ်ပေါ့နော်ဒီတောက်ရှောက်ပေါ့နော်အဲ့တော့ဒီမဲခေါင်နစ်ကဒီဘက်လာအိုနိုင်ငံနဲ့ထိုင်းနိုင်ငံရဲ့နယ်နိမိတ်ဖြစ်စီစစ်နေတဲ့နေ့တစ်ခုဖြစ်တယ်။ရမ်းနော်။နောက်ကောင်းစင်ညာတီလူပေါ့နော်။အဲ့တော့ခြုံပြီးပြောမယ်ဆိုရင်တော့ထိုင်းနိုင်ငံညာတီလူကအပူပိုင်းမုတ်တုံညာတီလူမျိုးဖြစ်ပါမယ်နော်။ပူပိုင်းမုတ်တုံညာတီလူနော်။အိမ်မှာမှထပ်ပြီးတော့ခွဲပြီးပြောမယ်ဆိုရင်နော်။မေလနဲ့အောက်တိုဘာလကအပူဆုံးအပူဇုံမာရီဖြစ်တယ်ဒါပေမဲ့အဲ့ဒီလတွေမှာနောက်တော့မုတ်တုံတွေလက်ခတ်တဲ့အတွက်ကြောင့်မလို့နော်မူရတုံနဲ့အဲ့တော့မူရတုံကြောင့်ဆွဆွတ်ဆွဆွတ်လေးရှိတယ်ပေါ့နော်ပြီးတော့နောက်တစ်ခုကအော်တိုဝါကနေမက်စလာကတော့အင်းညပြီး6တွေ့တယ်ရတဲ့လူဖြစ်တယ်နော်အဲ့ဒါကမှအရှိညာမုတ်တုံတွေလက်ခတ်တယ်နော်အဲ့တော့တစ်ခုမှန်ပေါ့နော်မိကားကနေအော်တိုဝါလာကအပူဇုံနော်နောက်တော့မုတ်တုံတွေတိုက်တဲ့အတွက်ကြောင့်မူရပြီးတော့ဆွဆွတ်တယ်နောက်တစ်ခုအော်တိုဘာကနေမက်လာကအင်းညာ6တွေ့တယ်เนาะရှင်ညာမုတ်တုံလေးတိုက်တယ်အချိန်ပေါ့เนาะနောက်ဆုံးကမက်လာနဲ့နေလာเนาะမက်နဲ့နေအဲ့တော့အဲ့မက်လာနေမိမှာတော့သူတို့နိုင်တဲ့6တွေ့ဆုံးကာလဖြစ်ပါလေရမ်းเนาะပြီးတော့နောက်ထပ်ကောင်းစင်ဒီမှာပေါက်ပင်နေညီစီသွားဆိုတာလေးကြည့်ကြည့်အောင်เนาะအဲ့တော့ဒီမှာပေါက်ပင်နေမှာဆိုရင်သူတို့နိုင်ငံမှာပေါက်တဲ့တော်လေးကြောင့်လေးလိုက်ရမှာပေါ့เนาะ
အဲ့တော့မင်းရဲ့ညပိုင်းမှာနော်ညပိုင်းနဲ့အစ်ညပိုင်းမှာပြက်ပြက်တော်တွေပေါင်းနေရှိတယ်နော်ပြက်ပြက်တော်တွေတွေ့ရတယ်ပေါ့နော်နိုင်ငံရဲ့ကောင်မိုင်းမှာတော့အခုပိုင်းမြေစင်းတော်တွေတွေ့ရပြီးတော့နော်ကိုင်းရဲဒေသမှာတော့စမို့ဒီတော်တွေတွေ့ရပါတယ်ပြန်နော်အဲ့တော့ညပိုင်းနဲ့အစ်ညပိုင်းမှာပြက်ပြက်တော်နော်ကောင်မိုင်းမှာအခုပိုင်းမြေစင်းတော်ကိုင်းရဲဒေသမှာတော့ဒီတော်တွေကိုတွေ့ရပါတယ်ပြန်နော်နောက်တစ်ခုတွေ့ကြပါဒီမြန်မာမှာတော့လေနှုံးဆက်တဲ့နေစီပါလေးကိုတွေ့ရတယ်ပေါ့เนาะအဲ့တော့နှုံးဆက်တဲ့နေစီပါဖြစ်တဲ့တောင်ပြောတာကောင်းတာပေါ့ညမနော်နောက်တစ်ခုနောက်ဆုံးကုန်းင်းနဲ့တာမန်တိတာเนาะကုန်းင်းနဲ့တာမန်တိတာမှာဆိုရင်ညတော့အဖြစ်ကုန်းင်းနေမှာဆိုဆင်မလို့ပါနေစီပါတွေ့ရတယ်ကုန်းဆက်နေတွေ့ရတယ်เนาะကုန်းင်းနဲ့ကုန်းဆက်နေတွေ့ရတယ်ညမနော်ဟုတ်ပြီနောက်တစ်လူဦးရေနဲ့လူမျိုးများကိုကြည့်ရအောင်နော်အဲ့တော့2019ဆယ်ရင်းနေ့အရထိုင်းနိုင်ငံရဲ့လူဦးရေက69သန်းရှိပါတယ်နော်အဲ့တော့လူမျိုးနေနဲ့ပြောမယ်ဆိုရင်တော့ထိုင်းလူမျိုးကအများစုဖြစ်ပြီးတော့နော်တရုတ်မလေးနော်ပြီးတော့ခါကြတော့လာအိုခမာ VNN လူမျိုးတွေကိုလည်းတွေ့ရလေရှိပါတယ်နော်နောက်တစ်ခုကိုးကွယ်မှုပေါ့နော်ကိုးကွယ်မှုကတော့ဗုဒ္ဓဘာသာနော်လူကြီးရဲ့95ရာခိုင်နှုန်းလောက်ကဗုဒ္ဓဘာသာကိုးကွယ်ကြတယ်ပေါ့ရမနော်တခြားဘာသာကိုးကွယ်တာတွေလည်းရှိတယ်နော်အစ္စလမ်ခရစ်ယာန်နဲ့တခြားဘာသာကိုးကွယ်တာတွေလေလူတွေလည်းရှိတယ်။ဒါပေမဲ့95ရာခိုင်နှုန်းကတော့ဗုဒ္ဓဘာသာကိုပိုးပဲကြတယ်ပေါ့။နော်။ပြီးတော့ဘန်ကောက်မြို့ရဲ့လူကြီးတွေကိုကြည့်မယ်ဆိုရင်14တန်းနောက်ရှိတယ်။နော်။အဲ့တော့ဘန်ကောက်မြို့မှာနေထိုင်တဲ့လူကြီးတွေက2019ဆင်းရဲနေရ14တန်းနောက်ရှိတယ်။ညာနော်။နောက်ကောင်းစင်ကစိုက်ပျိုးရေးနော်။အဲ့တော့ရှိတော်ဝါဆက်နိုင်ငံတစ်ခုဖြစ်တဲ့ထိုင်းနိုင်ငံကလည်းစိုက်ပျိုးရေးကသူ့နိုင်ငံရဲ့အဓိကစီးပွားရေးအခုဖြစ်ပါတယ်เนาะအဲ့တော့ဘာကိုအဓိကဆိုင်လဲဆိုအဆန်ဆန်ပါเนาะအဲ့တော့ time set အနည်းငယ်ကြည့်ရည်เนาะအဲ့တော့ဆန်ဆန်ပါကိုသူတို့ကအဓိကဆိုင်တယ်အဲ့တော့သူတို့ဆန်ဆန်ပါကရရဲ့ဘုလို့ကြာเนาะနိုင်ငံသားဘုလို့အများဆုံးရတာဖြစ်တယ်เนาะဆန်ဆန်ပါကနေပြီးအဲ့တော့သူတို့ဆန်ဆန်ပါကိုဆိုင်တဲ့အခါမှာเนาะခင်မီနီပညာရည်နဲ့ဆိုင်ကျူးတယ်เนาะဆိုင်ကျူးပါတာကဘာလို့လဲဆိုတော့တင်ဖို့ရောင်းဆိုင်ရတယ်ခင်မီနီပညာရည်နဲ့ဆိုင်ကျူးတယ်เนาะပြီးတော့အချက်ချင်းဆိုင်ကျူးရေးလုပ်ငန်းတွေလည်းရှိတယ်တော့အားမဆိုင်တယ်နဲ့အားကုန်ဆိုင်တာဆိုရင်တစ်ခုရှိရတယ်เนาะအဲ့တော့အားမဆိုင်ပြည်လည်းရှိတယ်လို့နိုင်ငံခြားကိုတွေ့ဖို့ရောင်းချဖို့အတွက်အားကုန်ဆိုင်ပြည်ရေးစနစ်တွေလည်းရှိတယ်အဲ့ဒါအပြင်ချန်ချဲဆိုင်ပြည်လုပ်ငန်းတွေလည်းရှိတယ်เนาะဒါကအဓိကဆိုင်တဲ့တည်နံပေါ့เนาะအဲ့တော့ဒုတိယတည်နံကတော့ rubber ဖြစ်ပါတယ် rubber ကသူတို့နိုင်ငံရဲ့ဒုတိယအရေးကြီးဆုံးတည်နံတစ်ခုဖြစ်တယ်เนาะတခြားဆိုင်ပြည်ရဲ့တည်နံကတော့ကြယ်နဲ့ပဲညွှန်းရဲကိုဆိုင်ပြကြတယ်เนาะအဲ့တော့ CRG ဆိုင်ကဒေတာတွေလည်းရှိတယ်။နောက် CRG ကိုဘယ်မှာဆိုင်လဲလို့မေးရင်ဇင်မဲ့လွင်ပြင်အရှင်မြတ်ဒေတာတွေမှာဆိုင်လေးရှိပါတယ်။နော်။ရှင်မြတ်ဒေတာဇင်မဲ့လွင်ပြင်မှာ CRG ကိုဆိုင်တယ်။နော်။နောက်ဆုံးကျူးဆွေပိုင်းနော်။ကျူးဆွေပိုင်းမှာတော့အုံဆိုင်တူလေးကိုလုပ်ပိုင်းတယ်ပေါ့။နော်။နောက်ဆုံးအနောက်မြတ်ဒေတာအနောက်မြတ်ဒေတာမှာတော့သတိပင်လေးဆိုင်လေးရှိပါတယ်။နော်။အဲ့ဆိုင်ပြိုးရေးခြေကနေဆိုသူဆိုင်တာအများကြီးပေါ့နော်။ဒီကဆိုင်တာကဆက်စံပါ။ဒုတိယအများဆုံးဆိုင်တာကရာပါ။တခြားဆိုင်ကဒီနံကကြယ်ရဲ့ပဲမျိုးမျိုးရဲ့နော်ပြီးတော့ CRG ဆိုင်တဲ့ဒေတာကဇင်မဲ့ငပြင်းမှာဆိုင်တယ်နော်ကျူးဆွေပိုင်းမှာတော့အုံးကိုဆိုင်ပြပြီးတော့နိုင်ငံရဲ့အနောက်မြောက်ဒေတာမှာတော့တတိပင်းလေးကိုဆိုင်ပြလေးရှိပါတယ်ညီမနော်နောက်ထပ်ကောင်းစင်ကမွေးမြူရေးလုပ်ငန်းနော်အဲ့တော့အများဆုံးဖြစ်သူတို့ကမွေးမြူရေးကိုပြန်လုပ်လေလို့နေရင်ကိုရယ်ကုန်ပြည်ဒေတာမှာမွေးမြူရေးလုပ်ကြတယ်ပြီးတော့ဘန်ကောက်မြန်မာနောက်ပိုင်းမှာဆိုရင်လည်းသူတို့ကဝက်လူစားမှချက်ဖဲတွေကိုဖြစ်မိမိတွေနဲ့မွေးမြူကြတယ်နော်ပြမမွေးရတယ်ဘန်ကောက်ဝင်ပြီးအနောက်ပိုင်းမှာနော်ဝက်လူစားမှချက်ဖဲနော်အဲ့အကောင်တွေကိုဖြစ်မိမိပညာတွေနဲ့မွေးမြူကြတယ်နော်ကြီးရက်တွေကမှာတော့စေဘူးမွေးမြူရတယ်ဘာဖြစ်လို့လဲဆိုတော့ခီးကြောလုပ်ငန်းမှာအသုံးပြုလို့နော်ထိုင်းနိုင်ငံကနိုင်ငံခြားတာခီးကြောအားလာရတဲ့နိုင်ငံတစ်ခုလေနော်အဲ့တော့သူတို့အခြေခံဒေတာမှာစင်နေဝင်ယူတယ်ဘာဖြစ်လို့လဲခီးကြောလုပ်ငန်းတွေမှာအသုံးပြုလို့ရအောင်လို့နော်နောက်ထပ်တစ်ခုရှိတယ်မှန်ရမှာကနော်မိသားမုံယူတွေပေါ့နော်အဲ့တော့မိသားမုံယူတွေကလည်းသူတို့နိုင်ငံရဲ့ဝင်ယူကောင်းတဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်တယ်ဆိုတာလေးကတွဲပြီးတော့မှတ်ထားရအောင်နော်အဲ့တော့ငါးခန်းလုံးငါးမှာဆိုလဲနှစ်ခုရှိမှာပေါ့နော်ဖေချုံငါးခန်းနဲ့တင်လင်ငါးခန်းလုံးငါးပေါ့နော်အဲ့တော့ပထမဆုံးရေချုံငါးခန်းလုံးငါးလောက်ကိုင်နေနေရာလေးတွေကိုပြန်ဆုံးကြည့်မယ်နော်အဲ့တော့ရေချုံငါးခန်းလုံးငါးကိုသူတို့နိုင်ငံရဲ့အလဲပိုင်းအရှိမြောက်ဒေသတွေမှာနိုင်ငံအလဲပိုင်းရဲ့အရှိမြောက်ဒေသတွေမှာလောက်ကိုင်နေ
အဲ့ဒါအပြင်မင်းနဲ့အကြောင်းပြန်နေဝမ်းမှာရှိတယ်မြချောင်းလေးစိုက်ခင်းလေးမှာစပားနဲ့ပူတွဲလုပ်ကြနေဆိုတာလေးမှတ်ရအောင်နော်စပားနဲ့စိုက်တဲ့ဝင်းမြူလေးငါးဝင်းမြူလေးလေးလုပ်တယ်နော်အဲ့တော့ငါခန့်လုံးငန်းဒီချုံငါခန့်လုံးငန်းမှာပူပေါ့နော်နိုင်ငံအလဲကရှင်းရတဲ့တာမှလုပ်တိုက်တယ်လို့နော်မင်းနဲ့အကြောင်းပြန်နေဝမ်းမှာရှိတယ်မြချောင်းလေးစိုက်ခင်းလေးမှာလေစပားစိုက်တာနဲ့ပူတွဲပြ
တယ်ဗျနော်အဲ့တော့ guideline ရှင်ရတဲ့အတွက်ကြောင့်မလို့တို့နိုင်ငံတွက်ကပင်လယ်ငါးဖက်လုံးတွေကအရေးပါတဲ့လုပ်ငန်းတစ်ခုဖြစ်တယ်နော်ဒါမှလုပ်နိုင်လဲဆိုတော့တို့နိုင်ငံရဲ့ကျိုးဆွယ်ပါနော်ပြီးတော့နောက်ဖက်ကန်ဒီမှာရှိတဲ့အိန္ဒိယသမုတ်ကြီးနော်အဲ့မှာငါးဖက်လုံးတွေကိုလုပ်ကန်ကြတယ်ဗျာနော်အဲ့တော့ပင်လယ်ငါးဖက်စစ်ကန်နေရှိတယ်တို့နော်ငါးဖက်လုံးကအရေးကြီးတဲ့ကြောင့်စက္ကန့်နေနော်နာမည်ကြီးတဲ့စက္ကန့်တွေကဂျနောင်းချုံအောင်ဆလတ်ခေါ်နေချာတာဘူးနော်အဲ့စက္ကန့်တွေကပင်လယ်ငါးဖက်လုံးကအတွက်အရေးပါတဲ့မျိုးတွေပေါ့နော်စက္ကန့်တွေအဓိကပို့တာကတော့နော်ကလတူးငန်းတဲ့ပစုံကိုအဓိကတင်ဖို့အတွက်နိုင်ငံတော့နော်ကလတူးငန်းတဲ့ပစုံကိုအဓိကတင်ဖို့ရယ်နော်အဲ့တော့အဲ့မှာငါးဖက်လုံးကမှာဆယ်ပေါင်းမှတ်ရမှာကပင်လယ်ငါးဖက်လုံးကနိုင်ငံခြားဘဝအဓိကရရှိတဲ့စီးပွားရေးလုပ်ငန်းဆိုတာလေးကိုမှတ်ရမှာနော်ပင်လယ်ငါးဖက်လုပ်ငန်းဒီနိုင်ငံခြားဘဝအဓိကရရှိစေသောစီးပွားရေးလုပ်ငန်းတစ်ခုဖြစ်တယ်ဆိုတာလေးကိုကျွန်တော်တို့တွေ့ပြီးတော့မှတ်ပေးရအောင်ရမယ်နော်နောက်ထပ်ကောင်းစက်တစ်ခုကသစ်ထုတ်လုပ်ငန်းနော်အဲ့တစ်ထုတ်လုပ်ငန်းကိုကြည့်မယ်ဆိုရင်တို့နိုင်ငံရဲ့မြောက်ပိုင်းမှာရွက်ပြတ်တော်တွေရှိတယ်နော်အဲ့ဒါလေးကိုရေစုံမှတ်မယ်သူတို့အဲ့တော့တထုတ်လုပ်ငန်းမှာသူတို့အဓိကထုတ်လုပ်တဲ့တစ်ကတော့ကျွန်းတစ်ပေါ့နော်ဆယ်မောင်းနိုင်ငံလိုပဲကျွန်းတစ်နော်အဓိကထုတ်လုပ်တယ်အဲ့ဒါအကျဉ်းကနင်းတခြားတစ်မှာထင်းမီးသွင်းနဲ့ရှားစီချိတ်ဆိုတဲ့တတော်ထပ်ပစ္စည်းတွေလည်းထုတ်တယ်နော်တထုတ်လုပ်ငန်းအဲ့တော့သူ့မှာထူးခြားချက်ရှိတယ်တထုတ်လုပ်ပင်တဲ့သူကအင်ဂျင်နိုင်ငံတွေကနေပြီးတော့တစ်ကုန်ကြမ်းတွေကိုတင်သွင်းနေနော်တင်သွင်းပြီးတော့ကုန်ကျော်ပေါ့နော်ကုန်ကျော်ထုတ်လုပ်ပြီးတော့ကမ္ဘာကြီးကွက်ကိုတင်ပို့ရောင်းချနေရှိတယ်အဲ့တော့သူနဲ့ဆက်ဆက်နေတဲ့အင်ဂျင်နိုင်ငံတွေကကုန်ကျန်းတွေကိုသူတို့နိုင်ငံတွေကိုသွင်းနေနိုင်ငံတွေမှာကုန်ကျော်အဖြစ်ပြောင်းပြီးတော့ကမ္ဘာစီးကွက်တွေကိုရောင်းချနေတယ်ဆိုတာလေးကိုကျွန်တော်တို့မှတ်ပေးရအောင်နော်။နော်နောက်တစ်ခုတွင်းထွက်ပေါ့နော်။အဲ့တော့ခိုင်းနေတဲ့အဓိကတွင်းထွက်ကတဲ့ခဲမချူနဲ့ကဘာဝတောင်းနေတယ်နော်။အဲ့ဒါအဲ့နောက်ကအဓိကထွက်တာပေါ့နော်။တခြားတွင်းထွက်အရင်းနှစ်တွေကတော့ရှားပါတယ်နော်။ကမ္ဘာ့ပြည်နယ်ဘာတော်တွေကအဓိကထွက်တာဖြစ်ပြီးတော့တခြားတွင်းထွက်အရင်းမြစ်တွေနိုင်ငံကတော့ရှားပါပါတယ်နော်အဲ့တော့ကမ္ဘာ့ပြည်နယ်အခြားနိုင်ငံပေါ့နော်အဲ့တော့အဲ့ခါတွေကိုဘယ်မှာတွေ့ရလဲဆိုရင်နိုင်ငံရဲ့မြောက်ဖက်အနောက်ဖက်ကျိုးဆွယ်ပိုင်းမှာရှိတဲ့တောင်တန်းတွေမှာတွေ့ရတယ်နော်နိုင်ငံရဲ့မြောက်ဖက်နောက်ဖက်ကျိုးဆွယ်ပိုင်းမှာရှိတဲ့တောင်တန်းတွေမှာကမ္ဘာ့ပြည်အခြားနိုင်ငံကိုတွေ့ရပါတယ်ကြမ်းမယ်နော်တခြားတွင်းထွက်နေလဲဆိုရင်တော့တန်ရိုင်းအပြိုင်နဲ့မကနီခနာစိန်ဖရီဂျီနီခဲဆိုရဲတွင်းထွက်တွေတော့ထွက်တယ်ဒါမှမရှားပါရယ်ပေါ့နော်အဓိကထွက်တာကတော့ခဲမဲ့ဖြူရဲ့သဘာဝဓာတ်ငွေရဲ့ပတ်တာဖြစ်တယ်နော်ဂျီနံပေါ့နော်အဓိကထွက်တော့ဂျီနံသဘာဝဓာတ်ငွေအဲ့ဒါဂျီနံကိုဘယ်မှာသူတို့ဒုဖော်လဲလို့ပြောရင်သူတို့နိုင်ငံအကြောင်းပိုင်းနဲ့အဲ့ဒီဘိုင်းဖြစ်တောက်ပိုင်းဖြစ်နော်ပြောကိုရက်ကုန်မြင့်ဒီတာထိုင်းပင်လယ်ကွင်းနဲ့အနှံ့ပင်လယ်ကပ်ပြည်ပင်လယ်တို့လို့ခေါ်ပါတော့နော်အဲ့ဒီဒေသတွေမှာရေနံကိုဒူးပေါ်တယ်ပေါ့နော်နိုင်ငံညပိုင်းနဲ့အလယ်ပိုင်းနဲ့ပြင်နော်တောင်ပိုင်းနဲ့ပြင်ကိုရက်ကုန်မြင့်ထိုင်းပင်လယ်ကွင်းရဲ့အနှံ့ပင်လယ်ကပ်ပြည်ပင်လယ်မှာနော်ကပ်ပြည်ပင်လယ်လို့ခေါ်တဲ့အနှံ့ပင်လယ်မှာရေနံကိုအဓိကဒူးပေါ်တယ်ပြန်နော်အဲ့တော့ထိုင်းပင်လယ်ကွင်းမှာရှိတဲ့တန်းလွင်ဒီတိမ်မန်းနေပြီးတော့သဘာဝတောင်ဝင်အမြောင်များဒူးပေါ်ရရှိတဲ့ဆိုတာလေးကိုတွေ့ပြီးတော့မှတ်ပေးရအောင်နော်တော့ထိုင်းပင်လယ်ကွင်းမှာရှိတဲ့ကမ်းခွန်ကြီးတိမ်ကနေပြီးတော့ထွက်လေသဘာဝတံခွေအမြောင်များဒီပေါ်ရရှိတယ်เนาะအဲ့တော့စီးပွားရေးပြပေါ်ကိုတစ်ချက်ကြည့်အောင်เนาะအဲ့တော့စီးပွားရေးပြပေါ်မှာဆိုရင်သူ့မြေပုံတွေမှာပါတယ်เนาะအစိမ်းအောင်ထည့်ထားတာလေးတွေကစိုက်ပြူမြေပေါ့เนาะပြီးတော့ဒီအရာမှုလေးတွေကတခြားတစ်တုံး rubber စိုက်တာလေးပြရမယ်ကျွန်းเนาะပြီးတော့သူထွက်တဲ့เนาะတန်မှုတန်ချူလို့နော်တခြားထွက်တဲ့နော်အပြိုင်နယ်တို့အဲ့ဒါလေးပြန်ထားတာရှိလို့နော်အယောင်လေးလည်းခွဲပြီးတော့ပြန်ထားတယ်နော်အဲ့တော့ကြည့်အောင်အစိမ်းရောင်ကစိုက်ပျိုးမြေနော်စိုက်ပျိုးမြေတွေကနိုင်ငံနော်အများကြီးပဲနိုင်ငံတော်ဝန်လုံးကစိုက်ပျိုးတယ်ဘာလို့ဆိုစိုက်ပျိုးရေးကိုအဓိကလုပ်တိုင်းနေနိုင်ငံဖြစ်တဲ့အတွက်ကြောင့်လို့နော်အဓိကထုတ်တာကတော့ဘာကိုထုတ်တာလဲဆိုတော့ SN လို့ခေါ်တဲ့ခင်းမဖြူကိုထုတ်တာနော်တော့ဒီမှာကြည့်အောင်နော်ခင်းမဖြူထွက်တဲ့ဒေသတွေကဒီမှာ SN နော်ခင်းမဖြူနော်ခဲမဖြူဖတ်တဲ့ဒီနေရာလေးပေါ့နော်အဲ့တော့
ตัวบ้าทอลอดได้เลยชื่อเนาะบ้ามาเนี่ยจนทอลอดแล้วจนเสียเนาะที่ในเนี่ยที่ว่าชื่อมาส่วนเนี่ยจนเนี่ยทอลอดเนาะจนทอลอดได้แกเนาะอะก็ท่านเนี่ยเนี่ยสิว่าเหยียดได้นะบางสิ่งอ่ะสมุลงเนี่ยเนาะไอ้เราภายในเนี่ยสมุลงเนี่ยนะผู้กองบวชชื่อด้วยดําเนินกูชื่อไปเนาะรู้ไหมงานนี้จะใช้ไหมงานกูผู้กองบวชชื่อด้วยสิว่าดําเนินชื่อไปเนาะ ไอ้เราสมุกันนำมาส่วนใหญ่เนี่ยที่เป็นเท่าเราโมเย่เนาะต้องมองดูนะสมุกันนั่นเองยาชีอะเนาะไอ้เราดีกันตรงนั้นนี่ก็เป็นมาส่วนตัวอันนี้หายไปตรงนั้นนี่สมารุ่มแบบเนาะถ้ามองโซ่มองดูก้าเส้นนี้สักระยะตรงนั้นนี่ใช่ไหมเนาะอาจารย์สมุลงนั้นนี่ใช่ไหมเนาะซีอันนี้ถ้ารู้วิธีตรงนั้นนี่ใช่ไหมดูตรงก้าเองตรงก้าพิสิทธิ์นี่ใช่ไหมเนาะสาวเราเยี่ยงตรงนั้นต้องพิสิทธิ์นี่ใช่ไหมที่นั่นนี่ถ้ารู้ตรงนั้นใช่ไหมเ
aptitude training လုပ်ငန်းဒီလက်ကြီးခြေတင်အထည်ဆုံးလုပ်ငန်းစာတောက်ပုံလုပ်ငန်းဆိုပြီးတော့လုပ်ငန်းတွေကအများကြီးပဲဘာလို့လဲဆိုတော့သူတို့ကပုံပုံကိုခြေတွေ့တယ်လို့ပြောရတယ်အဲ့တော့သူတို့နိုင်ငံမှာထုတ်တာတွေကအများကြီးပဲเนาะနိုင်ငံထွက်သမျှအားလုံးကိုနိုင်ငံသားကိုပို့တယ်ပုံပုံခြေတွေ့တယ်စီးပွားရေးလုပ်ငန်းเนาะဖြစ်တယ်အဲ့ဒါအပြင်เนาะခီးကြောလုပ်ငန်းကလည်းလူငွေများဆုံးရတဲ့လုပ်ငန်းတစ်ခုဖြစ်တယ်ဆိုတာဒီလည်းမှတ်ပြရအောင်เนาะနိုင်ငံသားခီးကြောတွေသူတို့အများကြီးဆွဲဆောင်နိုင်တယ်လေအိုင်နိုင်ငံကเนาะအဲ့တော့ခီးကြောလုပ်ငန်းကလည်းလူငွေများဆုံးရတဲ့လုပ်ငန်းတစ်ခုဖြစ်တယ်เนาะအဲ့တော့ခိုင်းဆိုရင်ဘာနဲ့ထင်ရှားလဲဖူခတ်ကျောင်းမှာเนาะအဲ့တော့ဖူခတ်ကျောင်းကသူတို့နိုင်ငံရဲ့အထင်ရှားဆုံးဘက်ထရီကျွန်းတစ်ကျွန်းဖြစ်တယ်เนาะအဲ့တော့အရှိတောင်အချက်မှာဆိုရင်เนาะထိုင်းစားစားเนาะချင်းပြန်ခံတော့မြန်ကစပယ်နဲ့ဘန်ချေဂျွန်းเนาะခုခိုက်ပြီးပေါ့เนาะပြီးတော့အဲ့ခါလေးကကဘာလက်ခီးသွားတွေကိုဆွဲဆောင်နေတဲ့နိုင်ငံတကာနိုင်ငံဖြစ်တယ်เนาะသူတို့အစားအစာဆိုတဲ့ကဘာကိုဖိုးခောင်းနိုင်တယ်ပေါ့เนาะအစားအစာဒေသူရဲ့ကြည်ကြီးမှုเนาะမျိုးရခန်းတော်မြတ်အကလေးเนาะဒီခုခိုက်လိုမျိုးထိခြားတဲ့ဘန်ချေဂျွန်းတွေရှိတဲ့အတွက်ကြောင့်မလို့ကဘာလက်ခီးသွားတွေကိုဆွဲဆောင်နိုင်တဲ့နိုင်ငံတကာနိုင်ငံဖြစ်ပါတယ်เนาะအဲ့တော့နောက်တစ်ခေါင်းစဉ်တစ်ခုဆက်ကြည့်အောင်เนาะနောက်ခေါင်းစဉ်ကပို့ဆောင်ဆက်သွယ်ရေးเนาะအဲ့တော့သူကတိုးတက်တဲ့နိုင်ငံဆိုတော့เนาะနံပါတ်ဆက်သွယ်ရေးရတယ်ကောင်းတယ်เนาะအဲ့တော့အဓိကနံပါတ်ဆက်သွယ်ရေးလေးကိုကြည့်မယ်ဆိုရင်ကျွန်တော်တို့မြန်မာ၊ကန်၊သာလန်၊ဒီချောင်းလန်၊ဒီချောင်းလန်เนาะပုံလို့ရှိတယ်เนาะအဲ့တော့ဒီလန်ကဘယ်ကိုဘို့ပြုတ်လာလဲဆိုတော့ဘန်ကောက်မြို့ကိုအေရီယာကိုအဟိုပြုတ်တယ်နော်ဘန်ကောက်မြို့အေရီယာကိုအဟိုပြုတ်ပြီးတော့ဖောက်ထားတယ်မြန်မာ၊ကန်၊သာလန်၊ဒီချောင်းလန်၊ဒီချောင်းလန်နေရှိတယ်ကဲနော်အဲ့တော့မော်တော်ကားနဲ့အချိန်ကိုပြောမယ်ဆိုရင်ကီလိုမီတာ3သိန်းကျော်လောက်ရှိတယ်နော်2019စီးရင်းနေရဆိုရင်မော်တော်ကားနဲ့အချိန်ကစုစုပေါင်းကီလိုမီတာ3သိန်းကျော်လောက်ရှိတယ်နော်အဲ့တော့မြေထာနဲ့အချိန်ကိုပြောမယ်ဆိုရင်မြေထာက4000ကျော်လောက်ရှိတယ်နော်2019စီးရင်းနေရနော်အဲ့တော့ပုံမှန်ပြောခဲ့တယ်လို့နော်ဒီလန်ဒီအလုံးကဘန်ကောက်မြို့ကိုအဟိုပြုထားတာနော်အဲ့တော့မြေထာကိုကြည့်မယ်ဆိုရင်ဘန်ကောက်မြို့ကမြေထာနဲ့ဆုံရအချက်ချာမြို့တစ်မြို့ဖြစ်တယ်နော်အဲ့တော့နံပါတ်1ကဘန်ကောက်ချင်းမန်ဆက်ထားတယ်နော်မြောက်ဘက်ပါနော်နိုင်ငံရေးဘက်ချင်းမန်ဆက်ထားတယ်ဘန်ကောက်ချင်းမန်ပြထားတယ်နော်နောက်တစ်ခုကဘန်ကောက်နော်ဘန်ကောက်ကနေပြီးတော့နခွန်ချာစီကနေတစ်စင်းနွန်ခိုင်ဥပုံကိုဆက်ထားတယ်လဲဒါမနော်နောက်ခုရှိပြီနောက်ဆက်ကြည့်မယ်နော်3ကဘန်ကောက်နော်နိုင်ငံရေးအရှိတ်ဘက်ခနောင်းမိတ်ကိုဆက်ထားတယ်လဲနော်4ကတောင်ဘက်ကျိုးချွေလဲနော်အဲ့ကျိုးချွေကမလေးရှားကိထောက်ထားတယ်လဲနော်လေးခုရှိနော်အဲ့တော့အဲ့ဒါပြမြန်မာဌာနနေကကမ္ဘောဒီးယားလာအိုမလေးစင်ကာပူစားတဲ့နိုင်ငံတွေနဲ့ဆက်သွယ်ပြီးတော့ထောက်လုပ်ထားတယ်မြန်မာဌာနနေလည်းရှိတယ်နော်ဒီစိတ်နေနေကြည့်မယ်ဆိုတော့သူတို့နိုင်ငံရဲ့အဓိကဒီစိတ်ကကုနာပူမီဒီစိတ်ပေါ့နော်နိုင်ငံတွေမှာအကြီးဆုံးပေါ့နော်ဒုတိယအကြီးဆုံးကတော့ဒွန်မောင်းဒီစိတ်ဖြစ်ပါတယ်ဒီစိတ်ကဘုတ်ပေါ့နော်အကြီးဆုံးကကုနာပူမီဒုတိယအကြီးဆုံးကဒွန်မောင်းဒီစိတ်နော်ဒီကြောင်းလမ်းနေနဲ့ကြည့်မယ်ဆိုရင်ကဲရန်တစ်လျှောက်ပြည်လေကြောင်းတိုင်ပူဆောင်ကြီးနော်သူတူးညောင်းဆက်တွေနော်အဲ့ဒါလေးရှိတယ်နော်အဲ့ပြီးတော့ဒီကြောင်းလမ်းမှာဆိုရင်နော်ကျောက်ဖျားကြီးကပြည်တွင်းမှာအသုံးပြုတဲ့အဓိကဒီကြောင်းလမ်းရှိတယ်နော်တော့ဒီကြောင်းလမ်းမှာတစ်ခုရှိမယ်နော်ကဲရန်တစ်လျှောက်မှာလောက်ကိုင်းနဲ့ပြည်လေကြောင်းတိုင်ပူဆောင်ကြီးဒီညာဆက်တွေလေးရှိမယ်နော်ဒီတွင်ထဲမှာဆိုရင်နော်ကျောက်ဖျားကြီးကိုအသုံးပြုပြီးတော့တော်လာတဲ့အဓိကပြည်တွင်းဒီကြောင်းလမ်းဆိုတာရှိတယ်အဲ့တော့ပုံလေးကြည့်မယ်နော်ခိုင်းနိုင်တဲ့ပို့ဆောင်ဆက်သွယ်ရေးပြနေပုံနော်အဲ့တော့ဆက်နေပါစေပို့ဆောင်ဆက်သွယ်ရေးပြနေပုံအဲ့တော့ဒီမှာဆိုရင်အဒီပြလာတာကအဓိကကားနဲ့ပေါ့နော်ကားနဲ့ဆိုရင်ဒီမှာဘန်ကောက်ဆိုအကားနဲ့အများကြီးပဲဒီကားကအလုံးကဖေကိုဘုံဘုံပြလာလေဘန်ကောက်ကိုဘုံဘုံပြလာနော်ဘန်ကောက်နဲ့ချင်းမန်ဆက်ထားတာရှိတယ်နော်ဘန်ကောက်ကနေနှစ်ခွန်းချက်နော်ဒီကနေပြီးတော့ခုန်ကန်ပ
lu khan ni ae sat ta la shin ne no u song mo sat ta la shin ne no di ba chon sat bai go sat ta le ka ran ni shin no ae a pye yatha nan ni no yatha nan le nai nai nan sat ta le no pi lo dei sai paw no dei sai ka chi song na tu na bo mi dei sai no tu na bo mi dei sai tu dia ka thom na dei sai nam no paw mi lu shin lo now the whole pondor ni paw no အဲ့တော့ပုံစံကြီးမှာဆိုရင်ငယ်နဲ့ဆက်မလို့မှတ်တာပုံပုံရှိမယ်၊တွင်းပုံရှိမယ်၊ပုံပုံမှတ်နိုင်ရရှိမယ်ဟုတ်လားနော်အဲ့တော့အရင်ဆုံးတမောင်ဆုံးအဓိကပုံပုံမှာပါလေဆန်စပါနော်ဒုတိယပုံပုံမှာတော့ဘရောဘာနဲ့ပြီးတော့ပြင်းနော်အဓိကပုံပုံဆန်စပါဒုတိယပုံပုံဘရောဘာပြီးတော့ပြင်းနော်တွင်းပုံတွေကိုကြည့်မယ်ဆိုရင်တော့လောင်စာစီ၊ချောစီ၊ရင်စုံပစ္စည်းနဲ့အဝတ်တွေနော်အဲ့ဒါတွေကိုအဓိကတွင်းနော်အဲ့တော့အဲ့ကိုဘယ်ကနေတွင်းလာလဲဆိုတော့ American, Japan, Britain နဲ့ Hong Kong ဆိုတဲ့နိုင်ငံတွေကနေပြီးတော့တွင်းလာဖြစ်တယ်နော်ပြီးတော့သူကူတိုင်းဝင်တဲ့နိုင်ငံတွေကတော့ ASEAN ဖွဲ့ဝင်နိုင်ငံတွေရှိမယ် Japan, American နဲ့နောက်ဥရောပနိုင်ငံတွေကူတိုင်းဝင်ပါတယ်နော်အဲ့တော့ထက်နေတာတိုးတက်တဲ့နိုင်ငံတစ်ခုပဲလေနော်နောက်နောက်ဆုံးမြို့ကြီးများပါနော်အဲ့တော့သူနိုင်ငံမြို့တော်ပါလေတာမောက်ဘာမှမလုပ်ပါဘူးရှိရတယ်မင်းနဲ့ကြောက်ရမြေအမှုမှာတည်ရှိရမြို့ဝါဒီမှာတည်ရှိရနော်အဲ့တော့ဘန်ကောက်မြို့ကကုတိုင်းရင်းဝယ်ရေးစမှုလုပ်ငန်းတွေအချက်ချာကြတဲ့မြို့တစ်မြို့ဖြစ်တယ်နော်အဲ့ဒါအပြင်ဒီကနေစိတ်ရှိတယ်နော်ပြည်နယ်စကဲမြို့လည်းဖြစ်တယ်နော်ဒီကနေစိတ်နေလဲဆိုရင်တဝနာဘူးကြီးနဲ့ထွန်မောင်းနေစိတ်ကြီးရှိတယ်ရမနော်တခြားထင်ရှားတဲ့မြို့တွေဆိုရင်ချင်းမိုင်ခွန်ကန်နော်အဲ့ဒီမြို့တွေမျိုးရှိတယ်သူကစီးပွားရေးနဲ့ရင်ကျေးမှုပုံပုံမျိုးရမနော်အဲ့ဒါကဥဒ္ဒထာတိချုံဘူးကြီးဟဲ့ရိုင်နဲ့ဥခတ်နော်ဒါကတခြားထင်ရှားတဲ့မျိုးပေါ့ရပြီနော်အဲ့လိုမျိုးအဲ့တော့ထိုင်းနိုင်ငံကိုရှေ့မှာပြောခဲ့တာဒီကိုပြန်ပြီးတော့ထုတ်မကြည့်မယ်ဆိုရင်နိုင်ငံဧရိယာကဘယ်လောက်ရှိလဲ90ဒေါ်လောက်ရှိတယ်နော်အဲ့တော့ဒီမျက်နှာတင်နေလို့ဘယ်လောက်ပိုင်းတယ်လဲကျွန်တော်တို့ဒီပိုင်းပိုင်းတယ်နော်အဲ့တော့ဧရိယာက student kilometer 90ညနေတော့ညကို၄ဘိုင်းပိုင်းနေเนาะဒီစင်းမှာဆိုရင်သူ့ရဲ့အဓိကမြေကဘာဖြစ်ကြောက်ရရမယ်เนาะဒါဒီလူကတော့မဟုတ်တော့ညဒီလူကပြရတယ်เนาะဘာပတ်ဝင်မှာဆိုရင်ငယ်ဥကငယ်စိမ့်တော့ပြပြတော့နေဒီတော့တွေကိုတွေ့ရတယ်เนาะလူကြီးဘယ်လောက်ရှိလဲ64တန်းကျော်ရှိတယ်ညမနော်ပြီးတော့စီပွားရေးတော့မယ်เนาะအဲ့ဒီကစီပွားရေးကဘာလဲ site view เนาะပြီးတော့ပင်လယ်ကမ်းနဲ့ရှိရတဲ့အတွက်ကြောင့်မလို့ပင်လယ်ကမ်းဖက်လုပ်ငန်းကသူတို့နိုင်ငံအတွက်အရေးပါတဲ့လုပ်ငန်းတစ်ခုဖြစ်တယ်။ညာနော်ပင်လယ်ကမ်းနဲ့ရှိရတဲ့အတွက်ကြောင့်မလို့ငါဖက်လုပ်ငန်းကအရေးပါတယ်နော်။ပြီးတော့ဒီကြောင့်ဆက်သွယ်ရေးပါနော်။အဲ့တော့ပြည်တွင်းသွားပါရေးအတွက်ကိုဖောက်ဝယ်အဓိကတော့လေဒီကြောင့်ကိုအများဆုံးအသုံးပြုတယ်နော်။မြေထားလမ်းကိုကြည့်မယ်ဆိုရင်နော်ကမ္ဘောဒီးယားနိုင်ငံ၊လာအို၊မလေးရှား၊စင်ကာပူနိုင်ငံတွေနဲ့ဆက်သွယ်ထားတဲ့မြေထားလမ်းတွေရှိတယ်နော်ဖြီးသားလုပ်ငန်းကကြတော့ထိုင်းနိုင်ငံရဲ့စီးပွားရေးလုပ်ငန်းတွေမှာငွေအများဆုံးရတဲ့လုပ်ငန်းတစ်ခုဖြစ်တယ်။ဒါကတော့မြို့တော်အနေနဲ့ပြောမယ်ဆိုရင်ဘန်ကောက်မြို့ကထိုင်းနိုင်ငံရဲ့မြို့တော်ဖြစ်တယ်။ဒါကတော့